ဟုတ်ကဲ့ခင်ဗျာကျွန်တော်ခုရောက်နေနေရတော့ရတနိုင်ငံပဲရစ်တို့ကမြို့တော်ဝင်ဂျိုးကြီးရှိမှာဖြစ်ပါတယ်။မြမဒီမိုကရေစီဒေါ်ဆန်းစုကြည်ကိုမကြခင်ကပေါ့လေသူ့ရဲ့အယူအဆပယ်ချလိုက်တဲ့ပတ်သက်ပြီးတော့ဒီပြည်ထောင်နိုင်ငံကရုပ်ရှင်မင်းသားမင်းသမီးတွေအစိုးရတွေရနေပြီးတော့ပြည်သူတွေနဲ့လာစုဝေးပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆန္ဒပြနေတာဖြစ်ပါတယ်။ဒေါ်ဆန်းစုမြို့တော်ကြီးအတွက်ကြိုးပမ်းမှုတစ်ခုအနေနဲ့လှုပ်ဆောင်နေကြတာဖြစ်ပါတယ်ခင်ဗျာ။အောင်ထူးကြတဲ့ပွဲတစ်ခုဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အရန်လဲဝမ်းသာဖို့လဲကောင်းတယ်။အောင်ဆန်းဒေါ်ဆန်းအောင်ဆန်းစုကြည်အတွက်ကိုအရန်ကိုပြင်သစ်လူပြင်သစ်ရဲ့ဒီဟာနိုင်ငံမှာကြော်ကြားနေတဲ့အမင်းသားမင်းသမီးတွေနာမည်ကြီးမင်းသားမင်းသမီးတွေရောအစိုးရတွေအားလုံးရောပဲအားလုံးလာရောက်ပြီးတော့ပါဝင်တဲ့ပွဲဖြစ်ပြီးတော့ပါရီမြို့မှာရှိနေတဲ့ဟိုတယ်ဒဗီပေါ့နော်ဟိုတယ်ဒဗီပါရီမြို့တော်ဝင်ရဲ့အရှိမှာဆွတောင်းပွဲလာလုပ်ပေးတာပါဒေါ်အောင်ဆန်းစုကြည်ကိုလွတ်မြောက်ဖို့အတွက်ဒီပွဲကိုဒီနေ့အင်္ဂါနေ့ပေါ့လေပြည်သူစံတော်ချိန်ည9:00နာရီစပါတယ်။အဒေါ်ဆန်းစုကြည်အတွက်စိတ်ငြိမ်ညက်နေခြင်းလို့နာမည်ပေးထားပါတယ Merci à vous de respecter 10 minutes de silence pour Aung San Suu Kyi, prix Nobel de la paix.ဒေါ်ဆန်းစုကြည်ကိုမတရားဖမ်းထားရကအ мян ပြန်လှုပ်ပေးပါနိုင်ငံရေးမှာလွတ်လပ်စွာပါဝင်ခွင့်ပေးပါလို့နာမည်ကျော်စုကျော်ဂျိမ်းဘီကင်ကပြောသွားခဲ့တာပါအခုမြင်တွေ့နေရတာကတော့ဖျောင်းနိုင်မီထွန်းစူတောင်းပွဲပြုလုပ်နေတာပါလူတစ်ထောင်လောက်တက်ရောက်စူတောင်းတယ်လို့ခန့်မှန်းရပါတယ်ဒီ liberation de Aung San Suu Kyi ကျွန်တော်များစီ။ငါတို့မင်းသားမင်းသမီးတွေအပါအဝင်လူလူအားလုံးတစ်ထောင်ကျော်ပြီးတော့ကျမတို့မြမားတွေပါအပါအဝင်လာပြီးတော့ဟိုဆူတောင်းပေးတဲ့ဖျောင်းနိုင်တဲ့ဆူတောင်းဆူတောင်းပေးတဲ့ပွဲဖြစ်တဲ့အတွက်ကြောင့်ကျွန်မအနေနဲ့အများပဲဝမ်းသာတဲ့ဒေါ်အောင်ဆန်းစုကြည်တို့လည်းအများပဲဂုဏ်ယူမိပါတယ်လို့ကျမပြောချင်ပါတယ်ပြီးလို့ရှိရင်လည်းဆူတောင်းပေးလိုက်ပါတယ်ကျမတို့နိုင်ငံမှာဆိုအခုချိန်မှာသတင်းကျွတ်ကာလလည်းဖြစ်နေတဲ့အတွက်ကြောင့်ဖျောင်းနိုင်တဲ့ပွဲလုပ်ပေးတဲ့အတွက်ကြောင့်မို့လဲအရင်လည်းဝမ်းသာတယ်ပြီးတဲ့အခါကျတော့ကျမတို့ကျမအနေနဲ့လည်းဗမာတယောက်ဖြစ်တဲ့အတွက်ကြောင့်မို့လောအောင်ဆန်းစုကြည်ကိုအများဆုံးလွတ်မြောက်စေချင်ပါတယ်အခုကတော့ပဲရစ်မြို့တော်ဝင်ကိုစလဲအပါဝင်မြမရေးလှုပ်ရှားမှုအဖွဲ့အစည်းတွေကကိုစလဲတွေစကားပြောနေကြတာပါမြမမျိုးသမီးမတ်တူစာကလည်း APP နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်းဒီနေ့ထုတ်ပြန်တဲ့နာအဖအကျဉ်းတောင်တဲမှာဖန်စီခန္ဒီရသူတွေရဲ့အစီရင်တွေကိုဖတ်ကြားပြခဲ့ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာမြန်မာဒီမိုကရေစီရရှိရေးအတွက်ကိုလှုပ်ဆောင်နေခဲ့တာပါအဲ့လိုလှုပ်ဆောင်နေရင်းကနေပြီးတော့ကိုစာကနာကိုကျော်သူအစရှိသဖြင့်ပေါ့လေအနုပညာရှင်တွေပါဝင်လာခဲ့သလိုပဲပြင်သစ်နိုင်ငံမှာလည်းမြမအရေးကိုမြမအရေးတက်တက်ပဲလှုပ်ရှားနေတဲ့အဖွဲ့အစည်းတွေမကတော့ပဲနဲ့အခုလိုမျိုးနာမည်ကျော်ရုပ်ရှင်တွေဂီတပညာရှင်တွေကဝင်ရောက်လှုပ်ရှားတောင်းဆိုလာခဲ့ကြတာဟာဖြင့်မြမအရေးကိုကမ္ဘာအတိုင်းဝန်းကနေပြီးတော့ပုံမစာနာနားလည်လာနေပြီလို့ဒီပွဲကိုတက်ရောက်လာသူတွေကပြောဆိုနေကြပါတယ်ခင်ဗျာSi on les avait les...